ေးဇူးတော်ဘုရားသခင်ရဲ့မေတ္တာတော်နဲ့တန်ရှင်းတော်ကျွန်တော်ဘုရားသခင်ရဲ့မေတ္တာရတော်တော်တည်တင်တို့ပေါ်၌အစဉ်ထားဝရတက်ရောက်ပါစေအာမင်ကျွန်တော်တို့အရှိလကခရစ်တော်နဲ့အတူရှင်သန်လျှောက်လန်းခြင်းဆိုတဲ့ခေါင်းစဉ်အောက်မှာအတူတူခွန်အားယူခဲ့ကြပြီးဖြစ်တယ်ဒီလမှာလည်းပဲခရစ်တော်နဲ့အတူရှင်သန်လျှောက်လန်းခြင်းဆိုတဲ့ခေါင်းစဉ်အောက်မှာပဲဆက်လက်ပြီးတော့ကျွန်တော်တို့ခွန်အားယူကြမှာဖြစ်ပါဆိုတော့ဒီຢာလေးကိုကျွန်တော်မဆက်ခင်မှာကျွန်တော်တို့အမှန်တကယ်ပဲခရစ်တော်နဲ့တူရှင်သန်လျှောက်လန်းနေကြပါသလားမိမိရဲ့ခရိယန်တတာကိုပြန်လဲပြီးတော့ခဏလေးဆင်ခြင်ကြည့်အောင်ကျွန်တော်ဒီကျမဒီဘယ်လိုခရိယန်တတာနဲ့ရှင်သန်နေပါသလဲဒါကိုကျွန်တော်တို့စဉ်းစားမှဖြစ်ပါတယ်အခုကျွန်တော်တို့စဉ်းစားမှဖြစ်တယ်မနေ့အေးရထားတဲ့အခါမှာတာဝန်နဲ့ဝတ်တရားတစ်ခုအရာနော်နေ့စဉ်နံနဲ့ပူဇော်ခြင်းမေတ္တာဆိုတဲ့မေတ္တာကိုရွတ်ဆိုပြီးတော့ကောင်းကင်ဘုံ၌မေတ္တာဂုံကြည်စွာမေတ္တာအာလောဆိုမေတ္တာယုံကြည်ခြင်းမေတ္တာညှို့လင့်ခြင်းမေတ္တာချစ်လေးမြတ်ခြင်းမေတ္တာဒီမေတ္တာတွေကိုကျွန်တော်တို့ရွတ်ဆိုပြီးတော့ဒါနဲ့ပဲပြီးသွားတဲ့ခရိယာလားဒါကိုကျွန်တော်စဉ်းစားရမယ်နော်တနင်္ဂနွေအပတ်တိုင်းမိစားတက်တဲ့အသက်တာနဲ့ပဲငါခရိယန်လို့ပြောနေကြသလားနေ့စဉ်နေ့တိုင်းမိစားတက်ပြီးတော့ကိုရမြဆက်ခရမင်တို့ကိုပြင့်ယူပြီးတော့ငါဟာခရိယန်လို့ကျွေးကြော်နေတဲ့ခရိယန်တွေများဖြစ်နေသလားတပတ်တစ်ချိန်နှစ်ပတ်တစ်ချိန်တစ်လတစ်ချိန်အာဘဖြစ်ပြီးတဲ့အခါမှာငါခရိယန်လို့ကျွေးကြော်နေတဲ့ခရိယန်တွေဖြစ်နေသလားနေ့စဉ်နေ့တိုင်းစိတ်ပတိကိုတစ္ဆာရှိရှိနဲ့မပြတ်မကွက်စိတ်ပြီးတော့ငါခရိယန်လို့ကြွေးကြော်နေတဲ့ခရိယန်တွေဖြစ်နေသလားနုဗီနာရီကိုပြီးတော့နုဗီနာကိုချင်းမှာပဲကျေနပ်ပြီးတော့ငါခရိယန်လို့ကြွေးကြော်နေတဲ့ခရိယန်ဖြစ်နေတယ်အပြစ်တံတွေဆက်ဖြေပြီးတဲ့အခါမှာငါအပြစ်တံဆက်ဖြေတဲ့အတွက်ကြောင့်မလို့ငါကတော့အပြစ်ကလွတ်ပြီလို့မှားယွင်းစွာနဲ့ကြွေးကြော်နေတဲ့ခရိယန်ဖြစ်နေသလားဒါကိုကျွန်တော်တို့ကောင်းကောင်းလေးပြန်ပြီးတော့ဆင်ခြင်ဖို့လိုပါတယ်ပြန်လည်ဆင်ခြင်ရမယ်အထူးသဖြင့်ကက်သလစ်ခရိယန်များဒီလိုပြောတဲ့အခါမှာတော်တော်စိတ်ဆိုးကြနိုင်မယ်တော်တော်စိတ်ဆိုးမယ်ငါမနက်မိတာဆိုတဲ့ကဘာမှလို့လဲအပစင်မိစားတက်တာဘာမှလို့လဲနေ့စဉ်နေ့တိုင်းမိစားတက်ပြီးတော့ကိုရမဆက်ခရမတူပြည့်ရတဲ့အရာကမကောင်းလို့လား
不们阿爸皮太阳哦，爸妈路嘞，刚在阿爸嘞，谁对谁头，爸阿爸面上是路嘞，伢人伢们打手太阳哦，刚在阿爸嘞，打手路是碰见个巴黎表里打嘞，表是阿江西嘞，表是阿江西。就那个，多多咩咩哈，但恁个类没啥代表。过了面菜，他们都变有味的看嘛。但我记不住，听你讲。你讲没啥代表，过了面菜，他们都够看有味的看嘛，老老味了，听你讲。但你读呗，谁他妈把人心里的嘞？你还去养鱼就那种，谁不听嘛？谁来养鱼？啊，边境的苦苦九龙的那风沙路苗 ，guilty conscience 苦，看啥家呀？一看你嘛，你还没他妈出来养一片，哈哈，我必须的，受不了。阿爸骗你家，查对哈，就那阿库格那个就那表白下说，阿米看客人眼皮白，姑爷露眼嘞，姑爷紧张目锥嘞，给地青压满路，马有人刷屏，看有你家的，然后就那路边古切青的丢皮那样。明明也没打右手尖锐，努比拿过尖锐，谁不理谁尖锐？老爷对呢，还要得跟艰难买路，马云说呢，天命就啥你家的，看有你家的，大哥就那路，一苦白就那路，别人丢皮来家了，就那路送给那朋友。If 看你的。阿康爱吃苦嘛，把表弟来说了。苏当道阿切公母讲，我罗得肯耶稣基督，不要得肯批动不到。我们知道阿怕看没到的，各种面骨最亲阿龙啊，比伢过了高。初春到年过了高，听到阿白把米叫。亚的肯爷，为你到我看亚比的看嘛，将你报告干的，哎，你将我爷的来去嘛？为你到亚乱冲进结束到那的江上和爷的来去嘛？都哈受刀的没的，把受刀的来，就那都得要死哈，就那得要死哈，就那都要得肯耶稣基督耶，亚的肯劈着木的。忘记的阿爸，看没到，别再跟哈。古罗面古，的古罗别信古，最亲阿段，比伢古背叛阿段。把对嘞，古罗信古最亲阿段，把古背叛嘞，比伢古背叛阿段，受到呢。那偷吞到娘古了讲的，把古嘞偷吞到娘。路也塞车，路也危险车嘛。偏要给俺跑边来的，啊，对的呀。哎，你娘个，喏，背不住，压不住，受打没？偏要给俺背不住，就那路个看有不住，受打没？一口就那路，你讲啥的？就那一口阿得什么？一口就那路受打家没？就看见了，是当家，把是当回来。他肯看到也怕偏的肯，不管几代偏的肯哈，过着偏心个最亲的路啊，年过了讲，头春到，喏，年过了讲，比年过了讲，百万米家，就看见了是当家呀，给他是当家，他给是当嘛。我怕偏的肯，过着些他妈当兵的时间是当嘛的，
ဒီကနေ့မှစတော့ကိုရောဖျားရှင်တာမင်တယောက်စီတိုင်းဟာကိုရောဖျားရှင်ကိုမိမိရဲ့အတွင်းစိတ်နှလုံးသားထဲကမိမိရဲ့ nation သောဝိညာဉ်အတ္တထဲကနေပြီးတော့ကိုရောဖျားရှင်ကိုအပြည့်ဝနားလည်ဖို့တည်မြင်ဖို့အတွက်ဉာဏ်ပညာကိုပေးပါထိုးထွင်းသောဉာဏ်ကိုပေးပါပညာကိုပေးပါကိုရောဖျားကိုရောဖျားရှင်ရဲ့အကြောင်းကိုသိချင်းတတ်တတ်မဟုတ်ဘူးကိုရောဖျားရှင်ကိုသိဖို့ပဲသာသမီတို့ကိုရောရှိတာဒီကနေ့ဉာဏ်ပညာအလင်းကြီးစုကိုပေးတနာကေတိရှင်ခွတ်တော်ယေရှုဒီနာမနဲ့တောင်းဆပ်ပါလိမ့်အာမင်ကျွန်တော်တို့ခရစ်တော်နဲ့သူကျွန်တော်တို့ရှောက်လန်းတော့မယ်ဆိုလို့ရှိရင်တော့ပထမဝိစွာဘုရားသခင်ပေးတဲ့ဉာဏ်ကိုကျွန်တော်ရဖို့ရည်ကြည့်ဘုရားသခင်စီကပညာကိုရဖို့ရည်ကြည့်လူတွေကနေပြီးတော့သင်ပေးလိုက်လို့ရတဲ့ဉာဏ်ပညာမဟုတ်ဘူးလူပေးလိုက်လို့ရတဲ့အရာဟာ knowledge ဖြစ်ပါလေ knowledge ဖြစ်ပါလေ knowledge ဆိုတာဟာလူကနေပြီးတော့ဘာဖြစ်လဲသင်ကြားတဲ့အခါမှာမိမိကသင်ယူလိုက်ပြီးတော့နော်လူတွေပေးတဲ့နော်ဒီသင်ကြားပို့ချမှုကိုမိမိကခံယူတဲ့အခါဘာရတယ်လဲ knowledge အသိဉာဏ်ကိုရတာဘုဟုတ္တတူရာကျွန်တော်တို့ကတိကစားမှာကျွန်တော်တို့ဖရားစကားအစီအစဉ်မှာခလေးတွေကိုကျွန်တော်တို့ဆက်ကရမန်တို့9ပါးအကြောင်းကျွန်တော်တင်တယ်ကေတီချင်းအကြောင်းကျွန်တော်တင်တယ်ကျွန်တော်တို့ဒီလိုပဲကျွန်တော်တို့ဒီအမေးဖြစ်ပုံစံမျိုးနဲ့ပဲဖရားအကြောင်းကိုတင်ရတော့ဖရားရဲ့အကြောင်းဆိုတဲ့ဘုဟုတ္တတူပဲရတယ်ဒီခလေးဟာဒီလူငယ်ဟာဒီလူပုဂ္ဂိုလ်ဟာကိုယ်တော်ဖျားရှင်ကိုတိဖို့အရေးကြီးတယ်ကိုတော်ဖျားရှင်ကိုတိဖို့အတွက်ကိုတော်ဖျားရှင်ပေးတဲ့ wisdom ပါတယ်လေ wisdom ဉာဏ်ပညာဉာဏ်ပညာကိုကျွန်တော်တို့ခံယူဖို့လိုပါတယ်ကျွန်တော်တို့ကိုတော်ဖျားရှင်ရဲ့အကြောင်းကိုသိတဲ့အရာဟာ knowledge ဖြစ်ပါတယ်ဘဟုတုတဖြစ်ပါတယ်ဒီဘဟုတ္တတနဲ့ကျွန်တော်တို့သွားမယ်ဆိုလို့ရှိရင်တော့အမိခံခရိယာနဲ့သွားလိမ့်မယ်အမိခံခရိယာအတ္တတာမှာကျွန်တော်တို့ရှိပြီးတဲ့အခါမှာကိုတော်ဖျားရှင်ရဲ့လှုပ်ဆောင်ပေးတဲ့အရာကိုမိမိတန်ဖိုးမထားတတ်ပဲနဲ့မိမိရဲ့လှုပ်ဆောင်ချက်တွေအပေါ်မှာပဲမိမိဟာဖြောင့်မတ်တော်သူဖြစ်တယ်ဆိုတဲ့မှားယွင်းသောအယူအဆတွေနဲ့ကျွန်တော်တို့ရှင်းတန်သွားတဲ့အခါမှာစိတ်ထဲမှာအမြဲတမ်းတန်တရားစိတ်တွေပဲရှိနေတယ်ကျွန်တော်တို့သခင်ခရစ်တော်နဲ့တူရှင်သန်ရှောက်လန်းသောအသက်တာတစ်ခုကိုကျွန်တော်တကယ်လိုချင်တယ်ဆိုလို့ရှိရင်တော့သခင်ခရစ်တော်ရဲ့အကြောင်းကိုသိချင်းကနေပြီးတော့သခင်ခရစ်တော်ကိုကျွန်တော်တို့တွေသိမြင်ခံစားခြင်းဆိုတာအရန်အရေးကြီးပါတယ်ဒီလိုသခင်ခရစ်တော်ကိုကျွန်တော်တို့သိမြင်ခံစားလာဖို့အတွက်သခင်ခရစ်တော်ကျွန်တော်တို့ကိုအဖဖျားသခင်နဲ့မိတ်ဆက်ပေးတဲ့အရာကိုကျွန်တော်တို့တွေခံယူဖို့လိုတယ်တခင်ခွတ်တော်ရဲ့မိတ်ဆက်ပေးခြင်းကိုကျွန်တော်တို့ခံယူတဲ့အခါမှာကျွန်တော်တို့ဟာ wisdom ကိုရလာလိမ့်မယ်ဉာဏ်ပညာကိုရလိမ့်မယ်အဲ့ဒီဉာဏ်ပညာအပြည့်ကျွန်တော်တို့ဟာဖရားကိုကျွန်တော်တို့ပဲအမှန်တကယ်သိလိမ့်မှာဖြစ်တယ်ဒီဖရားကိုကျွန်တော်တို့ဒီလိုသိလာတဲ့အခါမှာကျွန်တော်တို့ဖရားသခင်နဲ့အတူကျွန်တော်တို့တခင်ခွတ်တော်နဲ့အတူကျွန်တော်တို့ရှင်သန်ရှောက်လန်းနိုင်ပါလိမ့်မယ်ခရိယံတန်ဟာခရစ်တော်နဲ့တို့ရှင်သန်လျှောက်လန့်ခြင်းမဖြစ်ပါဘူးအမိခံခရိယံအများကြီးရှိတယ်အဲ့ဒီအမိခံခရိယံတွေဟာခရစ်တော်နဲ့တို့မလျှောက်လန့်ပါဘူးဘယ်ခရိယံတွေလျှောက်လန့်တာလဲသခင်ခရစ်တော်ဘုရားသခင်ရဲ့မြစ်တာတော်ယူဖိတ်ခြင်းနဲ့ကျွန်တော်တို့ကိုရွေးနှုတ်ကယ်တင်ပေးလိုက်တယ်ဆိုတဲ့အရာကိုကျွန်တော်တို့အပြည့်အဝနားလည်ပြီးတော့သိမြင်ခံစားလိုက်ပြီးတော့ထိုအရာကိုကျွန်တော်တို့တွေသိမှတ်ဝန်ခံလိုက်တဲ့အခါမှာသခင်ခရစ်တော်နဲ့တူရှောက်လန်းခြင်းဖြစ်လာပါဘူးဒါအလွန်အရေးကြီးပါဒီအချက်ကိုကျွန်တော်ကောင်းမှတ်ထားဖို့လိုပါဆိုတော့ကျွန်တော်တို့တွေဖျားကြောင်တက်တဲ့တပတ်တစ်ကြိမ်တလတစ်ကြိမ်အာဖတ်ဖြစ်ကြတယ်မိစားတက်တဲ့အခါတိုင်းကိုရမပြင့်တယ်
Mene ia tare kamale nisen nane puso chimita, sude. Sipati, sate, nyamita, sude. Diare loyone to no do. The king could don't need to shout and don't at the top, my pin. Digging it to know. Sipati to go. Messay kid like was roshi. Abapi de kama. The video, safety, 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 ปีนี้ได้พยายามสิโคเลยเนาะคุณน่ะอาจารย์จนเปลี่ยนเปลี่ยวนี่ล่ะนี่ได้พยายามสิโคเลยตะเน็งกันเลยยอดได้มีซาแต่ๆตะปัดตะจิงอาบะผีไหนพูดด้วยโจซาได้อลอนซงตะละตะจิงเนาะผีชาได้มีซาแต่ๆคําว่าโคตรเหมียวก็ปิ่นอยู่เลย อาบาเลผีเลยจนเราป่วยเรียกได้คําว่าหนูกินาตั้วโกจะเลยบลาที่โกเตเลยดูถอกพี่ทํามาจนเราดูเนี่ยแลนชอกพี่ทํามาจนเราก็ผิดเลยจนเราสุตองจะดาจนเราเปล่ามั้ยจนเราดีอย่าไปหมายเว้นน่ะมาพอดีอย่าเรียกหมั่นได้จ้ะจนเราดูตุย พระอาทิตย์ก็สันตยาสิทธิ์ถึงเนี่ยจนเราตั้วนี่เลยสุดแต่อย่าก็เราจนเราเปลี่ยนเฉยสุตองได้ยะก้องเนี่ยมีซาเตตอะเสียงก้องเนี่ยสุตองชิงเทมาวุบอยู่กูว่าจิเทมามีซาเตียรอเราลิเนี่ยเตยะเนี่ยชั้นเตยะติวะส่งเนี่ยเตยะสิล่ะไม่ใช่ดูตัวเลยเว้ยจนเราเอ้ยปิวะส่งเนี่ยตัวมีซาเตียรมาตั้วปาวินพี่ได้คํามา ตะโกจิเตพยาธิคินเยวินญีโกจนุขันอยู่พี่เตอะคําตะคินกุตโตเยอตุยอตาโรจนุขันอยู่พี่เตอะคําจนุโดตุยบาผิดโตสันตยาผิดนี่จาละเลยงาตีเตขะเปโกตวามาเลยอ๋อกุโรเยตีเตขะโรเลยเปกุโรเยหลุดายเปอะปิสิโดเลยบาผิดเลยงะเยงเงินโดตวายามาบ่งะเยโดเลยเปขะนะลุโดตวายามาบ่งจนุรุเรโกจนุอเมนมีเด ตีได้ขาจ้างยิงก้าวให้ตั้วแม่ตูเลยบ่ตูเลยไงเยตั้วแม่ตูบ่ตูเลยสู้กูก็เปลี่ยนสินษากูก็เปลี่ยนมีตีนไปตั้วมะเลยไงเยตั้วแม่ดิมาหลุลาผิดแต่อย่ายงจิตุคริยาผิดแต่อย่าเบโกตั้วผู้เลยก้าวยิงตั้วผู้เลยก้าวยิงနိုင်ငံตั้วผู้เลยจนเราไงเยก็ตั้วผู้แต่คริยาผิดทํามาบ่เป้จนเราไงเยก็ตั้วผู้แต่จนเราโดด พี่น้องตะดําบ่กูก้าวให้นายตั้วพ่อดาบแม้นี่สินพี่น้องตะนี่แหละตูรุยตีแต่คาเปโกตั้วมะเลยสุดแต่คาจ้ะတော့ငရဲကိုตั้วမယ်ငရဲကြီးတော့မဟုတ်ငရဲကြီးဘာဖြစ်လို့လဲဆိုတဲ့ခါကြတော့အပြစ်ရှိတာဘို့တဲ့ဒါမဲ့ဒီအပြစ်အတွက်နောက်သားမရဘူးလားရတယ်တဲ့ဒါမဲ့ဒါပေမဲ့လည်းပဲကိုတိုင်ကအပြစ်တန်ဆက်ဖြစ်မှုကနဲတဲ့ခါကြတော့ มันเล่าเล่าได้อาคาจ่อเงยเงยมาတော့บ่ผิดเลยสัตว์ผีย่ําเลยเด้ไม่สวยจนเราเปล่าเลยนกปัดတော့ก็เว้ยจนเราอฉีกขันไปแล้วจนเราเปล่าฉินเลยคริสต์ตัวทะคินจนเราตัวด้วยยุยนกแกตินไปไล่ได้อาหาตะวะตะเพียงไม่ถูกกูเสกโกดะตะมากูโกอย่าไคลงไม่ถูกถ้าได้แหละ 100%ยานุปิขึ้นไปเลยยานุปิเกติชิ้นโอ้ไปไล่ได้อาคามาจนุโดด้วยยานุปิขันอยู่ได้อาคายานุปิสึกฉะโกไปหลุไปเลยสุดจนุโดเนี่ยลุอย่างเนี่ยจนุเกติชิ้นอย่างเราไม่ถูกตะคินคริสต์ตัวเนี่ยลุส่งแช่อาภิเกติชิ้นโหยาดาดีเนี่ยมาจนุกันนี่ไปแล้วโห ยังตะคินกุตตอลุส่งไปได้ดีกาไดมาอติคันไปแล้วอตุยตรงอติคันแล้วเกติชิ้นไปไล่งาโดด้วยเอซิซิเว้ย
ရပြီဖျားရှိကိုစာမလို့ဘူးဆန်တေးဖျားကြောင့်တက်ဖို့မလို့ဘူးအာဘဖြေစာမလို့ဘူးเนาะကျွန်တော်တို့လည်းဘာမှလို့စာမလို့အပြစ်ကိုလုံးလို့ရတယ်အဲ့ဒါပြောတာလားမဟုတ်ဘူးလူတွေကလည်းအစွန်းနဲ့ဖက်မှရှိနေကြတယ်ကိုကိုကိုဘာဖြစ်လဲဖျားပလောက်ပဲရှိကိုတခုခုလုံးပြီဆိုလို့ရှိရင်ငါကငရဲသွားတော့မယ်ဆိုတော့ခရိယံ တွေ တချို့ကလည်းဘာဖြစ်လဲခွတ်တော်တကယ်ငါတို့အတွက်အသေးသွင်းအသေးခံကတိပြလိုက်ပြီးပြီအပြစ်ရှိပြီပြင်မဲ့လည်းငါတို့တွေအပြစ်ကိုလောက်ပြီးတော့ငါတို့တွေစိတ်တိုင်းချပဲလိုပဲနေနေဘာဖြစ်လဲကောင်းကြီးသွားမှာပဲဆိုတဲ့ခွင့်ရတယ်တစ်ဖက်အစွန်းမှရှောင်နေကြတဲ့ခွင့်ရနှစ်ဖက်ရှိကြတယ်ကျွန်တော်တို့လေနှုတ်ကပတ်တော်ကိုကျွန်တော်မှန်မှန်ကန်ကန်ကျွန်တော်ဖတ်ပြီးတော့မှန်မှန်ကန်ကန်နားလည်တာပို
chúng nó đổi khăn như thế chúng nó nát lại bộ đồ đó chúng nó phá xin của chúng nó nắm lại với số lô xin chúng nó đổi bộ phụ tục ta này số lô xin mà phim lại chúng nó đổi nó phá của chúng nó tăng tế xây này chúng nó đoá lại mà phía đây sau đó chúng nó cũng nằm vào đây nhau chỉ lại bảo nế xin xúc đau này nó cổ đồ nhạc bình này à bác phía đây nụ phí nà rì nó à khá khá à lì lì phí lâu đây đá bây mẹ em nhé này xây nhìn này đây sẽ sâu thuế này đấy, phía sau mà đau này đấy, đau này đau luôn mà biến này đâu, ai đã cả ba cái biểu tượng rồi xem mấy suy, tiền ye là tất cả thế mà, phía sau tiền mà tùy tiền, phía ye là cháu của tiền tiền luôn đấy, phía ye là cháu của tiền chính số là knowledge phải xí đấy, phía sau cái của tiền chính số là wisdom, nhầm cái nhầm mà xí, ai đi khám mà bác phải ऐ यंग की न्याय तुम तुम पीछे होते थे मक्खन युद्ध पर चावलों तीन हाँ बाप ही ले प्यावो तंते या ठारे पर चावलों तीन हाँ अमीरन नींयू ने ना सुताऊं ये ने तो ये पावा पंसों वाला पिते सुरोचनों रो पहले तत्ता मात्रों शिया में ले सुरोचनो चनों प्यावो अपिवा योजी सिखा भी ले कहाँ प्याव की पीड biwa song ni to atatta ka ti chin ko chuno do twi a biwa khan yu pi lo chuno lo shwin lan wa myaw chin ne chuno lo chin so lo chin mwa pi lo ni sin shao lan ya ma phit de ta ko chuno lo twi a thu tati mu pu lo ba de mi swin chuno yaku ta minit a chain pe chin ma de mi mi ye atatta pyan san sit pa pyan san sit pa nga aman ta ke be takhin khut taw go ma tui pi ma aman ta ke be takhin khut taw go chano ti pi la ko do phaya shin ne chano aman ta ke be shin tan shao lan ni pi la khuna ma chano pyo de a chang a chet twi a paw ma a chi khan pi lo chano lo ta min ne chano lo twi mi mi ye atta ko pyan ne san sit cha If I can get it, can get it. Yonji dong, I don't have Piadro Mudo. Alon Gina Swato, the Goro Muga. A pair miado cheap people ago. They know this is Chinga. They know it. Nyam Yasiko, Lindsay, Bami, a job, suit down, but not to eat. Yonji dog, good old night. No, Yonji dog, good old night, Piadro Mudo, Piadro Mudo. Alo chi la swa bo ta go do ga de a be mya law chi ti ko la ga tin do ti ti se chi na ho chuno lo ta yaw si ka yong chi tu ni phit de ba tu ko yong na le takhin khut do ko yong na ba tu ko yong na le takhin khut do ko yong de takhin khut do ko yong chi do tu twe ko no phaya takhin pya do mu de no ta go do ha ba law ti chi de le su da go ti po lwat
ညာမျက်စိကိုအလင်းပေးဖို့အတွက်ဆူတောင်းနေအဲ့ဒီမှာကျွန်တော်တို့ဘုရားသခင်ဟာကျွန်တော်တို့အပေါ်မှာဘလောက်ထိတကူတော်ကြီးမြတ်ခြင်းနဲ့ပြုတ်တော်မူသလဲဆိုတဲ့အရာကိုကျွန်တော်တို့တို့အပြည့်အဝသိရှိနားလည်သဘောပေါက်ပြီးတော့ခံယူဖို့အရေးကြီးပါတယ်ယခုတင့်ရဲ့ဝိညာဉ်ကိုဖွင့်ထားလိုက်ပါတင့်ရဲ့ဝိညာဉ်ကိုဖွင့်နာထောင်ပါတင့်ရဲ့နှလုံးသားခံစားခြင်းနဲ့နားထောင်လို့မရဒါပေါ်ရမယ်ကျွန်တော်တရားဟောလိုက်မယ်လူတွေအကုန်လုံးငိုအောင်ကျွန်တော်ဟောလို့ရတယ်ဒါနှလုံးသားဒါနှလုံးသားအဲ့ဒါက emotion emotion နဲ့ကျွန်တော်တို့တွေမတွားဘူး။ဘာနဲ့တွားမှာလဲဝိညာဉ်နဲ့တွားမှာဖြစ်တယ်။မိမိရဲ့ဝိညာဉ်ကိုဖွင့်တယ်။မိမိရဲ့ဝိညာဉ်အခဲကိုဝင်ပြီးတော့မိမိကျွန်တော်တို့တွေကိုတော်ဘုရားရှင်မခံယူဖို့လုပ်တယ်။ဝိညာဉ်နဲ့နာမည်မိမိရဲ့အတွေးနဲ့မဟုတ်မိမိရဲ့နှလုံးသားခံစားချက်နဲ့မဟုတ်ဝိညာဉ်နဲ့ဖြစ်တယ်။ဟုတ်ကဲ့နော်ဝိညာဉ်နဲ့နာမည်ကောင်းပြီကျွန်တော်တို့နောက်ထပ်ကြားချက်တစ်ခုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဧဖက်ဝါဒစာအခန်းကြီး1အခန်းငယ်5ဒုစရအပြစ်၌တေလျက်ရှိသောငါတို့ကိုခရစ်တော်နှင့်အတူအသက်ရှင်စေတော်မူပြီးကြီးစွာသောကြောင့်သာကယ်တင်ချစ်သူရောက်ရသည်နှုတ်ကပတ်တော်ကပြောတယ်နှုတ်ကပတ်တော်ကပြောတယ်ဒုစရအပြစ်မှာတိလျက်ရှိတဲ့ငါတို့ကိုခရစ်တော်နဲ့သူအသက်ရှင်စေပြီကိုရောရှိရဲ့ကျေးဇူးတော်ကြောင့်ကျွန်တော်တို့ဟာကယ်တင်ချစ်တော်ရောက်ရတယ်ကျွန်တော်တို့ရဲ့လောဆောင်ချက်ကြောင့်ကယ်တင်ချင်းရတာမဟုတ်ဘူးဆိုတာသင်ရှားနေတယ်ကိုရောခရစ်တော်ဘုရားရှင်ရဲ့လောဆောင်ချက်ကြောင့်သာလေရတာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီကနေ့ခရစ်တော်နဲ့တူရှင်သန်လျှောက်လန်းခြင်းဆိုတဲ့အရာကိုကျွန်တော်တို့သွားတဲ့အခါမှာကျွန်တော်ဟောခဲ့တဲ့เนาะဒေသနာတော်ပထမဦးဆုံးသောအချိန်ကနေစပြီးတော့24ချိန်မြောက်အထိအကြောင်းအရာအကုန်လုံးကိုကျွန်တော်တို့ပြန်ပြန်လဲချိန်ဆက်ဖို့လိုပါတယ်ဒီအရာတွေကိုကျွန်တော်ပြန်လဲသွားဖို့အရှင်24ချိန်စလုံးမှာကျွန်တော်ဟောခဲ့တဲ့အရာအားလုံးဟာပေးရာကိုကျွန်တော်ဦးတည်နာလေသခင်ခရစ်တော်နဲ့သူရှင်သန်လျှောက်လန်းတော့အသက်သာသူရောက်ချင်းစီဖို့ပဲဦးတည်နေတာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့ဘာတွေ့ခဲ့ရတယ်လဲဖခင်သခင်အားတဲ့ကျွန်တော်တို့ကိုတဲ့ဒီကဘာကြီးမတည်မရှိနေကြတဲ့ကသခင်ခရစ်တော်၌ဖိတ်ခေါ်တော်မူတယ်ဟာအေဖက်အခန်းကြီး1အခန်းငယ်4မှာတွေ့ရတယ်နော်ဤကဘာမတည်မရှိမီငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည်ဒါကိုကျွန်တော်တို့တွေ့မိမိရဲ့ဝိညာဉ်အထက်ကနေပြီးတော့ကျွန်တော်တို့နားလည်ဖို့အတွက်ခံယူဖို့လိုတော့နော် if ခံကြည့်တဲ့အခန်းငယ်6မှာနော်ငါတို့သည်ယေရှုခရစ်အားဖြင့်သားအရာကိုယုံကြည်အကြောင်းအလိုတော်ရှိသောစေတနာအတိုင်းရှေးမစွာကခွဲခန့်မှတ်သားထားတော်မူ၏တဲ့။သခင်ခွတ်တော်ရဲ့အတွင်းမှာရှိတဲ့ကျွန်တော်တို့ကိုဒီကဘာမတိမရှိမီကတဲ့ကသခင်ခွတ်တော်ရဲ့အတွင်းမှာရှိတဲ့ကျွန်တော်တို့ကိုဖယားသခင်ဟာနော်သခင်ခွတ်တော်အားဖြင့်သားအရာတို့ရောက်ဖို့အတွက်သူဟာကြိုတင်ပြီးတော့ခွဲခန့်မှတ်သားတော်မူတယ်။ဒါကိုကျွန်တော်တို့တွေသိဖို့လိုတယ်အဲ့ဒီအကြောင်းကိုသိဖို့မဟုတ်ဘူးဒီအရာကိုသိဖို့ဖြစ်တယ်ဒီအရာကိုကျွန်တော်သိတဲ့အခါမှာဒါဟာငါရဲ့အတ္တမှာဖြစ်နေပြီဆိုတာကိုကျွန်တော်တို့ခံယူရမှာဖြစ်တယ်သူရဲ့သားသမီးဖြစ်ဘုရားသခင်ကလည်းကျွန်တော်တို့ကိုနော်ဒီလိုချီးမြှောက်ဖို့အတွက်ဘုရားသခင်ဟာကမ္ဘာလောကကြီးကိုဖန်ဆင်းလိုက်တာဖြစ်တယ်ကမ္ဘာကြီးနဲ့ဆက်ကြရာကြီးကိုဘုရားသခင်ဖန်ဆင်းတဲ့အရာပါလေကျွန်တော်ကျွန်မတယောက်စီရဲ့အတ္တသခင်ခရစ်တော်အဖြစ်ဘုရားသခင်ရဲ့သားသမီးတွေဖြစ်လာဖို့အတွက်ဆိုတော့ကျွန်တော်တို့ရဲ့အတ္တဟာဘယ်လောက်ထိနော်
chim nhạc lê sợ là kin sáng đi. Dao khao yu lạc bao. Dao khao yu lạc bao. Chino do ha, cuộc cuộc mật tiki chinh kể cả cuộc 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 đi vào chỗ nào đi vào, ở đây ở chỗ nào đi vào, thu ở đâu đi vào, mình bây giờ tất cả mà đã chín mình biết ra đi vào, đi chín ở bao mà mình phải luôn này, đi mà vốn khăn nhà mà chết đấy, chỗ nào đó mình học gì cả, bà phi giáo thầy nói gì, chỗ nào vốn khăn giá đấy, nó dùng chỉ chín ô vốn khăn giá số, cái sự đó phải học chỗ nào dùng chỉ bài gì, ô chỗ nào đó bài lô giá đấy lên, chỗ nào đó dùng chỉ đấy số đó chỗ nào đó đấy vốn khăn giá đấy, đa vị mẹ chỗ nào đó dùng chỉ để phá sinh ha, chỗ nào đó vậy tất cả mà, nó về lâu lâu sau khi thế này, bao lâu lâu sau khi thế này, cô nó phá sinh chỗ nào đó mà cảm nhận được ai giàu chỗ nào đó rồi, mà tiếp bên này chỗ nào vốn khăn cha, sau chỗ nào đó anh mang được cái về chỗ nào tiếp mà vốn khăn này bao ha, bắt mà u sao chỗ nào bao lâu mà này, chỗ nào đó đi giàu chỗ nào đi làm mà phiền đấy, đi đi chín ha, mì mì vậy tất cả mà được cái phiền này đấy, số đấy ai giàu mì mì cả bao lâu mà này. คันซาย่ามาผิดเดี๋ยวเราคันซาพี่ได้อาคาจ่ามาเดี๋ยวเราดูว่าบาปเลยโปรเฟสลงดาคอนเฟสลงดาติมมาวงคันชินยงจิจิโววงคันชินสอนให้เราเว้ยสรุปจริงๆเราจริงๆมีวงคันชินติมมาวงคันชินสอนได้ยังอารมณ์แบบยืดจีเลยดูต่อเลยเว้ยเดี๋ยวเราติมมาวงคันเนี่ยตัวเว้ยตัวเราไม่มีอาหาบาปพี่นี่จะเป็นเลยอามีคันคารวยันพี่นี่เลยอัตตาตามามาชี้จ้าวบาเจ้าเลย มิมิโน่นเนี่ยเป้จนเราดูอ่ะพ่อยังพี่อ่อนนี่จ้าหน้ากูมิมิเนี่ยอัตตาแค่กันนี่ก็ได้กูรับพิจารณ์มิมิอ่ะพ่อมาท้าทอสิสิ่งนั้นกูรับพิจารณ์จุดต่อจิ้มยังพ่ออ่ะมุดดอกกูมิมิฮะมันตีเด็กไปจ้าสรุปจนเราดูกูรับพิจารณ์มิมิเนี่ยอัตตาแต่ มีมีเยอะแต่ต่อไอ้ลูกแม่ดังโพธาเด็กขามาตัวฮะชิมยาวเด็กดีลูกชิมยาวชิมว่าจะโน้ยาโพด้วยกูรู้พิจารณ์ฮะสเต็ปไปสเต็ปแต่สิ่งที่แต่สิ่งลูกสาวบอกมึงเลยจีน่าก็จะโน้กับว่าจะโน้ตัวเด็กขามาเนาะพิจารณ์ลูกกูพิลูกเด็กปองทุนไรเด็ก ลู่เย่ปองทวินชินพี่ลู่จิ๋งขันยาเรตุพยาธิกินสกาวน้ำมาทองเบเน่ซาตันยาสกาวน้ำทองเดอคามาลู่เย่อัตตาเทมาซาตันยาวุนิฮาวุนยาวลาเอริเชมาลู่ฮาพยาเน่ไม่ต่อหายาเปียเปียตัวเดทับิแม่พยาชินลู่กูอัชิมาเปียกูตุยอัชิมาเปียตัวลู่พยาเน่ไม่ต่อหายาเปียเปียตัวบิแม่ พยาธิคือจิตชินมิตรตาบีมาพยาธิตัวบุมาพยาตรงตัวบุลูกานี่เราอภิโกลเดอตัวจอมลูกน้องได้ยาบีโดพยาชินธรรมะอภิโลจิโกมาต้องแข็งแกร่งดับแม่พยาธิคือฮะตัวเย่ unconditional love ลูกคอเดอเช่นนี้เช่นข้าพ่อมามูติเช่นมาชีเดอเสียงยัดตีดักขันเย่โดพี่ว่าส่งเลยเดจิตชินมิตรตาเนี่ยลูกบุ เกติจิงอุปเปมะโซเดกติสกาเนทัตตุญีเดเนาะกติตอุปิเดเกติจิงอุปเมโซเดกติโกตุเปเดดาลูกานิบิโรนาวดาญาเปตองบัญชิอะปอมามะฮุกูโกโรพยาชิยะมิตตาโรปิอะสิมะปะโยเปซีซินชิอะปอมาผิดเดดีอะโกจิโนโดตุยคันยูพุบะ มิมิเนี่ยแต่ตาเป็นล็อกที่มิมิเนี่ยเป็นเลยเป็นล็อกที่ดำโพชิตเลยสุดาจนเราตีโพโลเลยแต่มาห้องกาลาเกเรก็รอพิอาชิงอ่ะที่รู้มั้ยก็ดีดอกอยู่ไปได้ข้ามากรอพิอาชิงเนี่ยตั้งมาทาร์เดอเชิงกาลายาวแล้วได้ข้ามา
ဖျားရှင်ရဲ့တပါးတော်သားတော်တခင်ခွတ်တော်လူစားပြီးဖြစ်ဖို့ခံယူခဲ့ကိုရောဖျားရှင်ကြွလာခြင်းကျွန်တော်တို့အတွက်ပဲကျွန်တော်တို့အတွက်ပဲကျွန်တော်တို့ကိုယ်တိုင်ကြိုးစားမှုကြင်ကြံမှုအားထုတ်မှုတွေနဲ့ကယ်တင်ခြင်းကိုမရောက်နိုင်ဘူးဆိုတဲ့အခြေအနေမှာကိုရောဖျားရှင်ကျွန်တော်တို့ကိုသူ့ရဲ့သားတော်ကိုစီလူပြီးတဲ့အခါမှာ သားတော်အဖြစ်ကဲတင်ခြင်းကိုပေးဖို့အတွက်သူဟာစီစဉ်ခဲ့တယ်ဒါကိုကျွန်တော်တို့တွေ့တီးဖို့လိုတယ်ဒီအကြောင်းကိုတီးဖို့မဟုတ်ဘူးဒီအရာကိုတီးဖို့မိမိရဲ့သက်တာမှာဒီအရာဖြစ်ဒီလာပြီဆိုတာကိုမိမိတီးဖို့ ਨੇ ကျွန်တော်တို့ကိုဝန်ခံဖို့ဖြစ်တယ်ဒါမှကျွန်တော်တို့ဘာဖြစ်လဲခရစ်တော် ਨੇ ကဲတင်ခြင်းကိုကျွန်တော်တို့ရောက်နိုင်မယ်ဆိုလို့ရှိရင်ခရစ်တော်လာရောက်ပြီးတော့ကဲတင်စရာမလိုဘူးနှုတ်ကပတ်တော်ကပြောတယ်ဖြတ်မှတ်တော်သူမရှိဖြတ်မှတ်တော်သူမရှိတယောက်မြောက်မရှိဘယ်သူတူတယောက်ကမှမဖြတ်မှတ်ဘူးဒါကြောင့်မလို့သခင်ခရစ်တော်လာရောက်ပြီးတော့ကဲတင်ရဖြစ် ဖျားမချင်းမရှိဘူးလို့ဖျားသခင်ရဲ့သက်မှတ်ချင်းခံရတဲ့သူတွေကောင်းတဲ့အရာမလုပ်ဘူးလားလုပ်တယ်ကောင်းတဲ့စကားမပြောဘူးလားပြောတာပဲသို့တော်လည်းပဲဒီလူတွေရဲ့လှုပ်ဆောင်ချက်တွေကိုဖျားရှင်ကလက်ခံလို့မရဘူးဒါကိုကျွန်တော်နော်အရှိဒီဒီသနာတော်တွေမှာကျွန်တော်အကျဉ်းတွင်ဟောခဲ့ပြီဒီဟာတွေကျွန်တော်ပြန်ချုပ်ပြီးတဲ့အခါမှာကျွန်တော်ဘာလို့မလုပ်တာလဲခရစ်တော်နဲ့ရှောက်လန်းခြင်းဆိုတဲ
ဒီဘယ်လိုအသက်တာနဲ့ကျွန်တော်ရှင်းပြလျှောက်လိုက်ရမယ်ဆိုတာကိုနားလည်ဖို့လည်းကျွန်တော်ပြန်ပြောနေခြင်းဖြစ်ပါတယ်ကျွန်တော်ကြည့်လိုက်ပါလူကနေပြီးတော့မိမိရဲ့အပြစ်များတဲ့နောင်တရတယ်ဆိုပြီးတော့နော်ဖျားရှိထားမှဆူတောင်းတယ်ခရစ်တော်မလာသေးဘူးနော်ခရစ်တော်မလာသေးတဲ့အချိန်ကာလမှာအပြစ်များတဲ့နောင်တရပြီးတော့ဖျားရှိထားမှဆူတောင်းတယ်ကိုတော်ခွင့်လွတ်ပါနောင်တရတဲ့အရာကိုဘုရားမကြိုက်ဘူးလားကြိုက်တယ်ကိုတော့ဘုရားရှင်ကိုယုံကြည်တဲ့အရာဘုရားမကြိုက်ဘူးလားအရင်ကြိုက်တယ်ယုံကြည်ခြင်းအရင်ယုံကြည်တာအရေးကြီးဆုံးအရာပဲယုံကြည်ခြင်းနဲ့နောင်တနှလုံးသားနဲ့ဘုရားရှင်ထံမှာဒီလိုကနေပြီးတော့အတန်ကိုလွှင့်ပြီးတော့ဆုတောင်းတယ်ဝိညာဉ်ပါလေဆုတောင်းတယ်စိတ်နှလုံးနဲ့ဆုတောင်းတယ်သို့တော်လည်းပဲဘုရားသခင်ရဲ့အရှိမလက်ခံပွဲရာမဖြစ်ခဲ့ဘူးဘာကြောင့်လဲကျွန်တော်တို့မွေးဖွားလာကြတဲ့ကကျွန်တော်တို့ရဲ့ဝိညာဉ်အแทမှာဘယ်သူပါလာခဲ့တာလဲစာတန်ရဲ့ဝိညာဉ်ပဲကျွန်တော်ရဲ့အတ္တမှာစာတန်ရဲ့ဝိညာဉ်ကလွှမ်းမိုးပြီးတော့ကျွန်တော်မွေးလာတဲ့အတွက်ကြောင့်ကျွန်တော်တို့တွေဟာဘာပြောတာလဲငါတို့ဟာမိဘကြီးအပြစ်နဲ့မွေးလာတယ်လို့ပြောတာဆိုတော့မိဘကြီးအပြစ်နဲ့မွေးတယ်ဆိုတဲ့ကကျွန်တော်တို့ရဲ့အတ္တမှာစာတန်ရဲ့ဝိညာဉ်ကပါလာခဲ့တယ်လို့ပြောတာဆိုတော့စာတန်ရဲ့ဝိညာဉ်လွှမ်းမိုးချင်းခံရတဲ့လူကနေပြီးတော့ကိုရောရှင်ကိုယောမာတဲ့ကိုရောဖျားတပိတော့နောင်တရပါတဲ့ကိုရောရှင်ဖျားတပိတော့ခွလွတ်ပါလို့လူကနေပြီးတော့ဆူတောင်းနေတဲ့အရာမကိုဘသူ့ရဲ့ဝိညာဉ်ကပါနေတယ်လေစာတန်ရဲ့ဝိညာဉ်ကပါနေတယ်ဆိုတော့စာတန်ရဲ့ဝိညာဉ်ပါနေတဲ့လူရဲ့ဆူတောင်းတဲ့ကိုဖျားကဘယ်လိုမှကိုပဲလက်ခံလို့မရဘူးဘာကြောင့်လဲဖျားရှင်ဟာစာတန်ကိုသူကလောကလက်မခံဘူးလူရလူရအရန်ကောင်းတယ်အရန်ကောင်းတာပေးကနဲ့စွန့်ကြဲတယ်တပားသူအတွက်မိမိအားနေပြီးတော့နော်တစုံတစ်ခုကိုလှုပ်ဆောင်ပြီးတဲ့အခါမှာနော်ဒီကောင်းမှုကုသိုလ်ပြုတယ်ကိုတော်ဖျားရှင်အတွက်ဗိမ္မာန်တော်တိဆောက်ပေးတယ်ကိုတော်ဖျားရှင်အတွက်တခုခုကိုလူရနော်ခန္ဓာကိုယ်နဲ့ကာယနဲ့လက်နဲ့လှုပ်ဆောင်တယ်ကိုတော်ဖျားရှင်ရဲ့ရှင်သန်လျှောက်လန်းတယ်ဒါပေမဲ့ဒီလူရဲ့အထဲမှာဒီလူရဲ့သွေးမှာဘာတူသွေးရှိနေလဲစာတန်ရဲ့သွေးလူဟာအသက်ရှင်တဲ့အချိန်မှာသွေးရှိတယ်သွေးရှိတဲ့အချိန်မှာအသက်ရှင်တာပဲတည်တဲ့သူဟာသွေးမရှိတော့ဘူးဒါကြောင့်မလို့သွေးမရှိခြင်းဟာတည်ခြင်းပဲသွေးရှိခြင်းဟာဘာဖြစ်လဲအသက်ရှင်ခြင်းဖြစ်တယ်လူတွေအပြစ်ကိုလုပ်တယ်ဆိုတဲ့အရာဘာကလို့တာလဲသွေးကလုပ်တာဒါကြောင့်မလို့ကိုယ်တိုင်ပြုတ်သွားအပြစ်ဆိုတာဒါကိုပြောတာဆိုတော့အသက်ရှင်တော့သူကနေပြီးတော့တစုံတစ်ခုကိုပြုတ်လိုက်တဲ့အရာမှာလူရဲ့သွေးကနေပြီးတော့ပြုတ်ချင်းဖြစ်
Kau ni ayah gol lop deh, mana deh? Tapi mana, lu ye tuh tema bahan ni deh. Saatan ye minyak tu tuh, si dia tu jamu lu. Lu ye lu sahaja di kau ni tu lepe, pihak begini di lantai lu melayu. Dah jamu lu, lu ye, no, korang bilu tu, apa bilu korang tuh apa? Muih apa apa bilu korang, miba ye apa, wini apa, nak khusus lontar ni berdo, lu melayu korang, tak kini kuda ha, kau dah macam tu. ตะเข็งขุดตัวเย่ตุ้ยต้องเชียร์พี่จุนโรดูดูเย่กูได้พิลูกตัวพิลูกคอเด้ตุ้ยอภิการนี่พี่เราจุนโรบาพี่ลุ่มยาวกว่าเราพี่จุนโรดูดูเย่ตุ้ยนี่กูตะเข็งขุดตัวเย่ตุ้ยสั่นเนี่ยสั่นเชียงสีไรเด้จุนโรดูดูเย่นี่ยังต้องวิ่งกูตะเข็งขุดตัวเย่การอะไรมาอธิการเชียร์พี่ตะเข็งขุดตัวเย่วิ่งยังไงจุนโรดูเย่เนาะนี่ยังต้องวิ่งกูเป็นชาพี่ไรเด้ เอ็ดดี้ข้ามาจุดนั้นเราเรียกตัวเองมาขึ้นตัวเองตัวเองวิ่งมาขึ้นตัวเองวิ่งยาวกว่าเด้ดีเชี่ยหาบาพิเลยตะเข็งขุดตัวเองยุ้ยนกจิ้งขันยาตัวจิ้งตะเข็งขุดตัวเองยุ้ยนกจิ้งขันยาตัวอัตตาพิเลยสุดท้ายลู่ยันลู่ยันตะคู่มามาบ้าบุ้งตะเข็งขุดตัวเองลู่สองเชียงจีเบ้สุดท้ายข้าจะจุดนั้นรู้กับป้าลู่ยามาเลยลงแค่ตอนนี้ป้าเนี่ยทางจอกะการันต์ผมมาตัวเองตัวอัตตีขันวิโด ยูนอเกตินชิมเป็กเด็ดตะเข็งขุดตัวกูมีการดีวิโดอภิอวะยงจีบีเด็ดขามากรอชีเออันนั่นตัวตัวจุนอภิวะสักกะอันนั้นเดียวไล่กูไปเพื่อเด็ดจุนอดูกูซาตะเข็งขุดตัวเราสองปีแล้วลงแค่นี้ป้าเนี่ยทางจอกะตะเข็งขุดตัวติลมโยตัวอีตัวอันตีขามิโดยูนอเกตินชิมเป็นไรเด็ดอ่ะมัวยาวดี ยูคุเชื่อมาจุนโรดูดูตะเข็งขุดตัวกูอภิวาสักกะอันนั้นยงจีไล่เด็กข้ามาจุนโรดูออกมาแต่ยาวชิมพิลาเลยนั่นแต่ยาวสุดท้ายลุนเอพเวชีเลยลุนเอพเวชีเลยตะเข็งขุดตัวเย่ตุ้ยตัวอัตติขันเกตินปีชิมที่เนาะแต่ยาวตัวตัวตัวเนี่ยแต่ยาวชิมมาขันยาวตัวเนี่ยได้เอ็นเอพเวเป้เอ็นเอพเวเป้ ยูกูจุนโรดบับปิสังคันเลยมันเลยแต่ก็รับบับปิสังคันเลยสุดท้ายที่อะไรก็ล้มไปแล้วทำไมจุนโรดด้วยเนาะ knowledge ตะคุณเนี่ยไปจุนโรดด้วยเนาะบับปิสังอาจารย์หมดเล่นลาบีรอจุนโรดด้วยบับปิสังข้างในเด็กข้ามาแต่เข่งกูต้องการอะไรมาตัวเองต้องอธิการเกิดเป็นเด็กอย่างกูจุนโรดด้วยอภิวามายุ่งไปเนี่ยงาโกดังก็เลยไปจิ้งยาโอเมสุดเลยจิ้งสิจิ้งจามุดเลยอัลลูดานาด้วยอปอมาเลยไปเนาะ ที่มูดีพี่เราเกิดที่เชียงใหม่ขึ้นตอนนี้งานนี้เนี่ยปังหนาบอกขึ้นตัวกันเลยแต่เพื่อขึ้นตัวก็งานเสียแค่โน้งานเลยงานเสียแค่โน้งอัดตู้ตัวมาตอนนี้มาพี่เลยเกิดที่เชียงใหม่สูงเลยมาอยู่สวาพี่จุดนั้นเราชาวเรือนี่แหละข้ามาขึ้นตัวตะเคียนเกิดที่เชียงใหม่ยุ่งโน้เกิดที่เชียงใหม่มีมีประมาณแต่ยาวเชียงมาสีบาบูเอริอัตตามาติชินิตาจุดนั้นเปลี่ยนไปจุดนั้นเรา ดูขาดเลยแค่เคลียร์เปียตอนนั้นจงได้เข้ามาสิ่งนี้เดี๋ยวนี้ยิ่งอยู่ในใจเด็กเพราะว่ามันเปลี่ยนอะไรกูเนาะวันเดียวเชื่อมาชิบอันนี้เนี่ยยิ่งอยู่ในใจพยายามตะเคียนก็ชิมว่าพูดว่าบรรลุมาตัดทิ้งไม่อยากกูสุดดาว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 เช่นนี้สักเดือนสุดดาวเช่นนี้ตอนนี้ได้สมดับตัวเลยไงก็ได้กูจะได้สุดดาวสุดดาวสุดดาวนู่นนั่งกูนู่นนั่งกูนู่นนั่งกูด่านนี้ไปสิ่งนี้จะเคลียร์ยังฮะ ตะเข็งขุดตัวเย่ช่วยโอเคดิฉันเป็นอะไรมาแต่ยาวชิ้นมาชิ้นเดียวปาพิโรเลยตะเข็งขุดตัวกูตี100%ยาหนุ่มยิ่งมียามาปีเดียวจะเจ้าตีกูได้ก็เลยขุดตัวลุ่มอยู่เนาะนี่ยาอยู่พี่รอกูอัลโลโลนี่เดียวจะเจ้าพี่เดียวตีมันตรงเนี้ยขุดตัวกูมี Passion, death, and resurrection. Crypto on it would be young. So, Mimi, a chinta yari, Mimi, no, the Alutana, no, Mimi, the Kanya, the Atata, Chalke, the Chimu, Jamais, or dead, no, Jonodo, my way, the agree for it, no, didn't pay shabby like that. Pay shabby. The king could do it. Jan no pi
老上辈亲交大人，就那老辈，像侬比该的亲看下的，说的也好，像侬比用进来吧。就侬，你大家看清嘞，就侬要的也好，现在比较哪方面？啊，过前天，咱爹新牛买的车。就那这么也，啊对的，就是阿头母，高母骨头，啊路达那就请教，啥东西从哪木干的不着，路苗不着，因为那个的亲看下没，陪阿的亲见那没属于，看到的亲那是阿叫，没媳妇，是啦，没媳妇，没媳妇阿母。你老家姐嘛，偏门到都没媳妇，爹娘没媳妇，侬个不着个，滚滚滚滚跑下他来，说这样就能落这个地方用起来吧？就能落住也对你个，他肯不对也对咱俺那个，咱心是那边。就能落住也你娘到五年个，他肯不着也五年到俺这，咱心是那里撇的。就能落个不着他肯啊，丢片没当过，就能落不着他肯啊，落这个片是啊。The new person, the new person, the new person. 大家你比如，的好呢，别死了的，看嘛，别死的，的大爷，别死你的，你要留留不个边，比如边 party 比如，喏，谁都来的，大爷有嘛好不？把你留在那手头去喏，喏，的别死你的大爷不，喏。半心啊，把路嘞，一心啊，你不咯？龙啊，偏西边来的，龙啊偏西边来的，看嘛，啥个呢 ？foundation 啊，这个变差边了吧？偏嘞，但啊，这个少了。啊，人家啊好，龙啊嘛懂咯，白欧的吃白得的，为个嘛嘛懂白的吧？偏嘞，啊，得多欧啊，得多将军呢，喏，的，但啊，这个少了，真路嘞，大伟。阿达呢，伊话。阿片啊，变了梅花拉开的，真多多对。他看看到我用尽来看来这看嘛，他看看到也对，真多多不嘛，不浪费到。他看看到也五年，真多多也五年才回话来看嘛，真多多还是多些。那个路么好到不，路好么好到不，真多嘛就到这，真多路一撇撇大的，路一撇大撇的，路一撇大的时候，真多谁的心里，真多谁个好么谈上，谁个对方 ，the new mind。The new mind, the new attitude, the new mindset. You know, sikhati. Amin tiku, you know, can you like that? Ngaya cinca mudwe, ngaya novena ku mudwe, ngaya mita yusu mudwe, ngaya sepadirwe. Dharu cha maho, dharu cha maho. Dharu cha maho, dharu cha maho, dini ama, sepadir mese, you know, pyora maho. Sepadir seita akha chayin. Winyin babiro.完了不了，谁欺骗哪里没？你大舅说的，看嘛，哦，都明啊，你不着，变心他的，你大妈呗，就那多的看，你不着，怕不还有么好办呢？你你大妈就那多的，那弄到五年八皮了，啊，对那啥太看，你不着，喏，谁欺骗了，就那多的，那的啊，苏当欺骗哪里没？就收钱嘛，好不好？就那罗阿爸皮钱，老爹看嘛，老爸皮嘞，古罗偏心我，就那罗七千米大坡嘛，难得还下边阿爸皮钱皮哪里没？我爷个照片罗阿爸皮钱好罗，就那罗为你，罗那么少两步，可得肯困到那就那少两钱嘛，是得不少钱咯。明明老多阿爹个，明明哈我爷个多呀嘛，照片罗阿爸皮嘞嘛，得肯困到那就少两多阿爹大哥，就那这个要皮少钱。但你要比他肯苦多耶，最多啊，得看给点钱，背着呀我，明明哈，也能比有钱来看比咯，就那罗的心态，少来米少罗心咯，明明啊，比老的呀嘛，明明的，过着偏心我等哪的，过着偏心我提开米的呗，谁么刚撇的，过着偏心吃的路的我提开米的呗，谁么刚撇的，过着等不他的明明过明明，喏，把皮嘞变那个等哪只哪皮来看，那什么过着偏心明明。看你把那手比了，秘密的把皮嘞，过着偏心，对，我那几块比了，就那多嘞，阿爸脾气比哪里嘛？
ဒီကြောင့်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 ဒီကြောင့
So that you know the way. Now set you up. Did check out your genetic app? Is hard enough? Is hard enough? Did you let you know what did it? Hawkeye be people. Thou do not be a lavi patale. Crypto on it, Shintan, Shalando, at that dance, you go wood deep in Marina, as she got the army of Hawkeye at the child. Dima, the assisting word, you could change Tivoli, no, Poman Larni, Keratu, we are all gone on deep. Kuma lade, basically, me are good. No, general, an hanging, Tamma, you don't know, a gin to it, you know, Pyoka, Chimare. You look Pyoyama, you know, I am a one tabare, Jesus or Chimama. No. Pyaya, a jam would be down, Pyaka came with the lady. Hallelujah. General Miss Hart, you know, Pyoka. General, the king crypto.God, I am a tweet at the can getting beat at Yaha. A papa became the king quit dog in a bar, but then ye puke de Yapi, General, DKB Pit, hope you know. Any but then you never take a general at least a general Lila Kata. But then you saw about it, but then you know, General Piola is a Russian, General, no, the English Lugaro, General, Carbonan of Dunabo, Lurigan, a contract.Sacho Sadambo, a piano land of what do you do? They look to the room. Your dad, either a boy and labor or home. He brews a man. Do you have mentioned that table with General Duyan? He brews a noto, the covenant look for the Patinibo, buried Lutomari. Buried the date up, do it well on Catalchi. Chile, a piano the what do you?Such a choke, so they are the Piola. Mapio, do about Barbara, very little girl at Kama, do it right up, Chatauchi. A day beggar by the solution, Junodo, Nale Tade, such a choke chain. A piano at the board to need chains, so they are building a Kama, the Udi Algani with all three twelve yard Kama, two hard at the Kayade Sodapo, the Hebrew, sir, very rich so they, second Loga Nibro, Hobby Niba.So, the Piane, the King Crypto, a papia, the King Crypto, but then you build it a comma. The King Crypto, ha, Mimi go go, Mimi, Jit gong a pinna, a three don't be over here, a tea canna, a papia, can it, but then you build up. Ever a three don't a tea camera, but then you build it a yama, a papia, the king, a chinat day, Bajole. Luria at that, Pia, the king, the long to what he people were.Yin quit him up in a doing chink up here, Kama. Lurie up here, the king, father me a chin, denouncing Kayapo. The king quit door yet, do it. Luya Boma, don't long be there, Kama. The king quit door ha, a thee can be door. The king quit door yet, winning and Luya winning go, then she say, poor Luga. Dajamulu. The king quit on it, a papia, the king, Jama. But then you build chinti.Palo Adele, a tweet or a decanchin, so they are looked up. So the king put on a papa, the kiddo, you look putting in beauty at the jungle. The king put on yet tweet, the king put on yet a decanchin abbey, the king put on yet a dreamer. Dickabama de machine, Katega, she carried to not do me at the Havapile, then she plummeting to Yautuari. Era.ဒီပဋိညေပဲအဲ့ဒီပဋိညေကိုကျွန်တော်တို့တွေမိစားတရားတော်မှာကျွန်တော်တို့ခံယူခြင်းဖြစ်တာအဖဖျားသခင်သခင်ခွတ်တော်တို့ရဲ့ဂျာမာပြုတ်လုတဲ့ပဋိညေအဖြစ်လူသားမျိုးနဲ့တရားလုံးဟာကယ်တင်ခြင်းကိုနော်ခံယူခြင်းဆိုတဲ့ပွဲကိုမိစားတရားတော်မှာကျွန်တော်တို့တွေပြုတ်လုနေခြင်းဖြစ်တာဆိုတော့ကျွန်တော်တို့တွေအမိခံခရိယာအပေါ်ယဟန်ကခရိယာဖြစ်နေပြီကျွန်တော်တို့တွေရှင်တန်ရှောက်လန်းနေမယ်ဆိုလို့ရှိရင်
ตอนนี้อาเป็นจุนโรดด้วยพยายามจะเอาเข้าไปจุนโรดตีพี่รอจุนโรดด้วยเนาะชินตันชาวล้านนี่มาสรุปว่าจุนโรดด้วยตีมีสาวเทเจ้าเข้าไปรูดได้ไหมล่ะจุนโรดพยายามเอาไปไม่ยอมล่ะไม่ยอมนะไม่ยอมนะยิ่งคุณจุนโรดตีอยากคุณจุนโรดตีพี่ได้เข้ามาจุนโรดด้วยตีมาวงการพี่ได้เข้ามาจุนโรดด้วยชินตันพูด สรุปพิจารณาตามที่เราสิ่งที่เราวันยาวชิงสภาวะเป็นจริงจุดนั้นจะมาได้ยาวสิ่งอะไรจุดนั้นจะมาได้ยาวสิ่งอะไรมีสาธิตเอาเด็ดเด็ดอะไรมาจุดนั้นเราเลยเนาะบางูเนาะที่มีขันซาบีเราวันยาวเลยยามอะไรสูงสิ่งอะพระพิจารณาตั้งแต่คิดไปตลอดเนาะว่าจะมาเปลี่ยนเด็ดไปดีหามีอะไรมาได้ยาวชิงพิจารณา มีมีอะไรประมาณแต่ยาวเชียงพินแล้วสรุปสิ่งจุดนั้นเลยมีสาเหตุผลเพียงผลไม่ใช่หรอกลุงเอริโกอภิเมฆานี่มาตัวอุ้งตัวไปเลยค่ะมาท่าท่าท่าไอ้ท่าไอ้ท่าเนาะมีสาตัวผลด้วยพี่เอาเสียงมาดูหรอกที่ยาวที่มีสาเหตุอะไรสุดาพี่เอาไปคิดในตะเคียนขึ้นตัวนั้นนะป้าจะมาปฏิญญ์พิจิตรพิจารณาที่ปฏิญญ์หันมีมีอะไรประมาณหลายอย่างแต่ยาวเชียงพินเลย ที่อยากมีมีตัวขันอยู่ในเรื่องสุดเลยอยากมีแต่แค่ตีสุดเลยแต่ป้าตัวนี้ก็ต้องเอาไปมุ่งความมีสาเหตุต่อขันเรื่องพวกจุดนั้นเลยมีอาชีพเนาะเจ้าจีไรบ้างที่มาอารมณ์มีทัศน์ในชีวิตเนาะแล้วคุยตาตัวมีด้วยเนาะแต่ช่วยสุดเลยเงยด้วยเลยแต่ช่วยอายุยังไม่มีพยายามเต็มบทเพียงเลยพยายามเต็มแรกทำอะไรป่วยยังไม่ ขณะนี้ปุณิตยาโหดเลยค่ะมาเนาะสังฆามิเนจอลายปีปุณิตยาตัวสีดาเบะอภิญทวดเดบารุตเลยสลิปวาลัยตีเลยกุนซาลัยตีเลยกุนซาลุสลิปซาลุนกบัตโตโกจารมสังฆาบุบาปิลุเลยพยายามจะเอาตีเลยพยายามเอาไม่ตีบุ พยายามจะเอาอะไรใครอยู่เชื่อไม่ใช่พยายามจะเอาหมดที่ทำได้ไหมพยายามสักทีนั่นอะไรลิคริสต์มาเอาไปชิมยาบีบีนี่ตาเรื่องกงอันลุยยาเลยสักครั้งไม่รู้คนอะไรจะได้ไหมกงยาเลยอาจารย์สาวเลยไปจะทำได้ยาเลยยาเรื่องกงร้องหาพยายามจะเอาหมดที่ชิบเป็นนอนเล่นในตัวนี้จ้า ที่ป้องยี่หัวเรื่องงานที่บาดเจ็บกว่าพยายามจะจ้างมือตัวอายุสั้นพยายามจะเด็ดชิ้นสุดเลยอ่ะแต่ต่างกันอยู่ชิ้นพยายามจะเข็นมือติดชิ้นมาปวดติดลาบปวดพยายามจะปวดยืนลาบปวดด้วยพยายามจะตัวเราพิจารณ์กูอยากจะพยายามจะเข็นเงี้ยกำเนิดชิ้นพยายามจะเข็นจีสุกุยนาดูกูแต่พาดูกูหอบยาวปวดเลยเวียนยาวปวดเลยแต่ติดกันปวดเลยไม่ต้องหายอ่ะเพื่อนพี่เราพยายามจะเอาเราชิ้นพิจารณ์ ให้ตัวมันโหดเลยกลับมาพิลเลยจนเราดูดีคริสต์ตอนนี้ชาวเลนตอนนั้นจะด่าแต่ตัวมันไม่พิลเลยพยายามจะได้ไอ้พยายามได้กลับมาลุยยาสาดิสิบปีพยายามปวดร้าวพยายามจะได้แต่ตัวมันยอมเลยว่าพยายามชีวิตเปลี่ยนเลยยาเด็กพี่สาวมีชีวิตนะเนาะนี่ตาสูดเลยสิบปีสิบเดียวพี่มีมีอะไรลุยยาตัวมันไปเจนนั่นนี่เด็กตัวเองชาวเลนตอนนั้นมาบอก มีมีเราสั่งได้ยาที่คุกเก็บกว่าตัวพี่สโรจีอภิษฎเดลุเทนได้ยาเลยเว้ยครึ่งตอนนี้ตัวชาวเลนตัวตุ้มโคตินิตาโยสุมาพยายามตัดมีพิรามโคตินเสพดีเสพมาพยายามตัดมีพิรามโคตินตะคุกโคตินพิสวันพิรามพยายามตัดมีพิรามโคตินฮาพิโลเชนสูดได้ยามาตินฮาอุดีได้ทุกพิษเด ติ่งพิษเดียสุดาวติ่งไม่ดีตะปีอิงตะปีอิง you are the son of God you are the daughter of God สุดาติ่งพิโลดังกูติ่งพิษดังติ่งพิษดังที่เราพิษพูดไปตะเคียนพูดว่าปิวบีบีกาดายกูมาบาดเจ็บเลยตัวตัวมีรอตีขันชิ้นสุดเลยจิ้มยาส่งตัวปิวมุ่งชิงกูตีอัดตัวติ่งกูซาปิวบีบี
Pawin ni pun. Piaya, tak piaya tapi kita pawin ni pun ada piaya. Pawin ni pun. Tiap mama lusia meludah, meludah. So orang jono tu kalau yang the doing so dek dia. Mimi lusau cek so dek dia orang jono tu kui ayo masih bela. The being, teaching so that I am general to be a two are you to be that comma, general of China will be in Chile. Das Russian, general to be, Pama Lucia, Lodobula. General, no, Lucia, Luande. Did Lucia, Lode, a yaha, a pihane, do not be chin so that I am a mahope net. Mimi, a winnie, a tema. Piada kengan ni, tu yang mitaro ne, popya de ayahu, mimi ye unye kengan ni, kansaya cine adube, mimi ye sen longta kengan ni, timi kansala ya de akama, koro piashin lode ayahu ngati le, koro ne tu terlonto wadi pausa bi lusa me sura pila, betu ye tonga pece mama bau, apinga tonga mama bau, apinga lusa mama bau, tingo lusa me ayahu. ด้วยมาชีเดพยายามวิ่งหนีหรอกปีกัดตัวมาตะคุปีกัดลู่สมุกว่ามาตีนหาจะส่งตะคุกูเล่าหนีเดสโลชีก้าวเมียตัวอายาโกเล่าหนีเดสโลชีตีนลู่สองเช็ดอีกชิ้นหนึ่งเลยตีนดีขึ้นตอนนี้ชาวเลโดตีนมาหูตีนหาดีอายาโกลู่สองเดอะคามาตีนตาวันเนี่ยวุฒิยาตะคุอายาลู่สองดามหูเป็นเนี่ยตีนมิดตาสิเดนนากาหนีหรอกพรามีตั้งสิบลู่สองเดียพิลาเลย ป้าเจ้าเลยที่ยังวุ่นยังด้วยมาพยายามสิฮะวุ่นยังเนี่ยอยู่ในขามาพยายามสิฮะที่ยังตัดตาบุที่ยังวุ่นยังตัวเปลี่ยวเลยขามาที่ยังวุ่นยังที่พยายามสิที่ยังวุ่นยังก็อภิวาขันยุทธาตัววุ่นยังพิจารณาตัวเจ้าหมดเลยวุ่นยังเราพยายามสิที่เปลี่ยวเลยอย่าฮะมิมิยังวุ่นยังกันนี่ก็อภิวาขันยุทธ์พิจารณาเลย ดาบอะไรสุรศิษย์จุนโรนี่สิ่งนั้นแต่ตามมาจุนโรนี่โกรธพิอาสิ่งนี้สิ่งนั้นสั่งมาแต่ตามเอริยาวจุนโรนเป็นคนอะไรสุรศิษย์จุนโรนว่ามิมิลูรุยยะจินตยาสุรเอราวเปล่าลูรุยยะจินจังอาทมุสุรเอราวเปล่ามิมิการการนี้เปล่าอภิเดนสักพิชิลุยดูท่าเล่มยาวเปล่าคำมาอภิเดนสักพิชิลดีอะไรมั่งหูดีอายาเรจุนโรนมันรู้หรอกเพราะจุนโรนบาลูยามาเลยโกรธเนี่ยกูจุนโรนสิ่งนั้นสั่งเล่นนี่กูด้วยพิดา จุดนั้นเราอภิเดนสักพิชิตจุดนั้นเราไม่รู้เช่นจุดนั้นบาปย้อนอะไรรู้เช่นแต่คิงคุดดอกการันมาตัวนี้ต้องอธิคันบิโรเกตินปีเดียร์มาเล่าเล่าที่ตีบุรุษย้อนเลยที่สมีอภิวาคันยูคันยูอภิวาคันยูท้าวอัตตาข้าพเจ้ามาเลยตัวเองมาวิญญาณเปลี่ยวเดียร์ยาวมิมิติอภิวาคันซาบิเดคามาแต่คิงคุดดอกสาวเล่นตัวอัตตาตาไปมามิมิปานี่ละมิมิตัวเล่นเนี่ยนะมาคุรอปานี่ละพิเดคุรอพิอาศิคันซาชิอามิมิคันซาชิเป อภิษณ์ตัวเรื่อยๆกูรับพิอาศิวันนี้เลยมิมิเลยวันนี้เลยพี่เด้อลูกที่ยังน้องตาอยากจะพิอาศิเลยมิมิเลยบาปพี่เด้อกูรับตะขิงขุดตอนนี้กูวันเมียวนี่เลยพี่เด้อได้ปะเลยตะขิงขุดตอนนี้กูชอบแล้วบอกจะทำพี่เด้อลูกที่ยังอภิษณ์นี่เลยที่ลูกกูพิอาศิเขาอายังเป็นตั้งนานจีนนับแล้วตู้เป็นวันนี้เลยค่ะมากูรับพิอาศิเขาตัวมิมิวันนี้พี่เด้อตู้กูตัวนกกระโดดหอเลย เอ๊ะเอ๊ะเราก็ไปเลยสุดท้ายแต่คิงขึ้นตอนนี้ก็ชอบแล้วก็อาจจะได้แต่หากจุดนั้นเราเนี่ยจินตยาเอ๊ะเราไปจุดนั้นเราเนี่ยจินตยาอาดูมุสระเอ๊ะเราคิดได้แต่คิงขึ้นตอนนี้ไปเลยชิ้นนั้นชอบแล้วก็อาจจะได้แต่ในจุดนั้นด้วยกูรับพิอาศิวขันยูบีได้ก็มาจุดนั้นด้วยเพราะว่ามาบ้าอาบีตะคุมามาลูกกูละลูอาบีกูลูมีเลยไหมอาบีกูลูมีไหมที่อาบีกูลูมีได้ก็มา มิมิที่เงยกูตัวยามาเจ้าเชนสุดเด็กยาพอมาอาชีพคันบิดอกโกรธเชนคุณลูกบาลูจุนอบโยเชนพบเป็นโกรธเย่ก้าวเนี่ยจิงกูที่ใครสกามีเด็กโกรธเย่
ဝမ်းနေတဲ့ကိုရောရေခွတ်လို့ပါဆိုတဲ့နောင်တနဲ့ကျွန်တော်တို့တောင်းပန်ခြင်းဖြစ်လာတယ်ပါဒါပါလေတခင်ခရစ်တော်နဲ့လူရှင်တန်းရှောက်တာတော့တယ်ဆိုတော့ကျွန်တော်တို့ပဲမိမိရဲ့နော်တမန်ရိုးကြခရိယာအသက်တာကနေကျွန်တော်ပြောသွားမလဲနော်စံချိန်ပြီးခရိယာအသက်တာကိုယ်တော်ဖျားရှင်ရဲ့အလိုတော်တိုင်းရှင်တိုင်းရှောက်နှမ်းနေတဲ့အသက်တာကိုတော်နဲ့တလုံးတွားပြီးပေါင်းဆက်နေတဲ့အသက်တာကိုတော်နဲ့သူအမြဲတမ်းပါရှင်နေတဲ့အသက်တာမိမိတွားတဲ့နေရာမှာကိုတော်ဖျားရှင်ကအမြဲတမ်းဖိတ်ခေါ်နေတဲ့အသက်တာကိုကျွန်တော်သွားမှဖြစ်တယ်ဒီလိုမျိုးကျွန်တော်သွားနိုင်ဖို့ပဲပထမဦးဆုံးသောအချက်ဖြစ်တယ်နော်ကျွန်တော်တို့ဘာကိုယုံကြည်ရမှာလဲလက်ခံရမှာလဲကျွန်တော်တို့အတွက်သခင်ဖွတော်တည်ကားတိုင်းမှာအသွေးသွင်းအသေးခံပြီးတော့ကျွန်တော်တို့ရွေးနှုတ်ကြတဲ့ခြင်းကိုပေးလိုက်ပြီးဆိုတဲ့အရာကိုယာနုံးပြီးယုံကြည်လက်ခံပြီးတဲ့အခါမှာကျွန်တော်တို့တွေဒီပါလိမန်တင်းမှန်ဝန်ခံကြမှာဖြစ်တယ်ဒီကနေ့ငါဒီငါရဲ့အသက်တာကိုကိုရောရှင်ထမအပြည့်ဝဆက်ကပ်အနန္တေကိုရောရှင်ရဲ့ခံစားချက်ငါရဲ့ခံစားချက်ပဲကိုရောရှင်ဖြစ်တဲ့အရာငါမှာဖြစ်ခြင်းပဲကိုရောရှင်ရဲ့ဝမ်းနဲ့တဲ့အရာငါဝမ်းနဲ့ကိုရောရှင်ဝမ်းမြောက်ခြင်းမှာငါတူအတူတူဝမ်းမြောက်ကိုရောရှင်နဲ့ငါနဲ့ဘယ်လိုမှတွဲလို့မရဘူးအဲ့ဒီတတမကျွန်တော်ရှင်ဆောက်တယ်ဒါပါလေကျွန်တော်တင်းမှန်ဝန်ခံခြင်းဒီလိုအတ္တတာကိုကျွန်တော်တကယ်ရောက်ရှိလာပြီဆိုတော့ရှင်မိတ်ဆွေတွေကျွန်တော်ပြောပြမယ်တနင်းကနေနေရောက်လာတဲ့အခါကျရင်เนาะမိသားမကျွန်တော်တို့တွေเนาะယုံကြည်ခြင်းကိုဝန်ခံတဲ့အခါမှာကျွန်တော်တို့တွေနေ့စဉ်နေ့တိုင်းကျွန်တော်တို့တွေယုံကြည်ခြင်းအချုပ်ကိုကျွန်တော်ဆိုတဲ့အခါမှာဒီအရာမိမိတို့အလွန်အလွန်ပဲအတိုင်းထက်အလွန်เนาะတန်ဖိုးဖြတ်လို့မရတော့တန်ဖိုးရှိတော့အရာဖြစ်လာနိုင်မယ်မိမိရဲ့နှလုံးသားထဲမှာအလွန်ပဲခံစားရတော့အရာဖြစ်လာနိုင်မယ်ဆိုတော့ဒီကနေ့ပြာရှင်သားမျိုးတယောက်စီအတ္တတာကိုကျွန်တော်ဒီခုလိုမျိုးနှုတ်ကပတ်တော်မှာအခြေခံပြတဲ့အခါမှာဟုတ်ပြီနော်သခင်ခွတ်တော်နဲ့မျိုးဘယ်လိုမျိုးရှင်တန်လျှောက်လန်းသွားရမလဲဆိုတဲ့အရာကိုဝိညာဉ်သက်တည်ခံရတွေ့ဘုရားသခင်အကြီးဆိုတော့ရှင်မှာပါတယ်အယောက်စီတိုင်းကိုလည်းကျေးဇူးများလေးတင်ပါတယ်အယောက်စီတိုင်းဒီသခင်ခွတ်တော်နဲ့ဘူးအစဉ်အမြဲနော်ဒီရှင်တန်လျှောက်လန်းသောစံချိန်မီခွင့်ရအတ္တတာဖြစ်ပါစေလို့ဆန္ဒပြုဆုတောင်းပေးတာပို့တာပါတယ်အာမင်